ဆန်နေဘေကတော့ကုကျော်သူရအောင်ကတိကယုဂဗိဒ္ဓဌာနတကူယူနီဘာတီကဖြစ်ပါတယ်ဆရာပြောမိခေါင်းစဉ်ကတော့ဝိသေပါတယမော်ဂျူနယ်ဘယ်အော်ဖစီယာမော်ဂျူနယ်ဘယ်ပေါ်တနီ 101 ကင်းတဲ့နေကိုဆရာတို့၅ခုခွဲထားပါတယ်နံပါတ်1ကင်းတဲ့ကတော့ပရိုကာယုတ်တီတနည်းအားဖြင့်ပရိုကာယုတ်တနည်းအားဖြင့်မိုနီရောလို့ခေါ်တဲ့ကင်းတဲ့မျိုးစောက်ဖြစ်ပါတယ်အဲ့ဒီထဲမှာတော့သူတွေဟာတက်ကြီးတဲ့ဆေးတွေပုံမှန်ကြပြေးခါမှာလွန်ခဲ့သော 2 တို့တွေကဒီကောင်ကျင်းတော်၎င်းဒါမှမဟုတ်အုပ်စုလေးတော်၎င်းဒီထိုင်ကြတယ်တို့တွေမှာတီရှူဖွဲ့စည်းမှုရှိပါဘူးတို့တွေမှာမျောသောဖြင့်ဒီကောင်ဒီပရိုတက်စတာတွေဟာရံမွေးများပါကြတဲ့ပါကြပြည့်တဲ့အခါမှာတို့တွေဟာအစာအာဟာရပြည့်တဲ့အခါမှာဝါကျင်စုပ်ယူခြင်းနဲ့ဖိုတိုအော်တိုထရိုပီကောတော့လေနဲ့ဆော်ရီနေရောင်ခြည်အကူအညီနဲ့တရားပြင်လေးယောက်အကူအညီအပြည့်တို့တွေဟာ ကိုယ်တိုင်အစာချက်နိုင်ကြပါတယ်။နောက်နံပါတ်3ကိန်းတဲ့ကတော့ဖန်ဂျိုင်းကိန်းတဲ့ဖြစ်ပါတယ်။မိုကိန်းတဲ့မှာသူတွေဟာယူနီဆဲလူလာဆဲတစ်ခုတည်းဖြင့်တည်ဆောက်ထားပြီဆိုရင်သူကိုရီးစုခေါ်ပြီးတဲ့အခါမှာဆဲများစွာဖြင့်တည်ဆောက်ထားပြီဆိုရင်သူကိုမိုးမိုးလို့ခေါ်ပါတယ်။သူတွေဟာများသောဖြင့် အစွေးစားတဲ့ဒနဝါရီဖြစ်ကြပြီးအခါမှာသူတွေမှာကန့်နေရပါတော့မိုပြေစုတွေနဲ့တိစောက်ထားတယ်သူတွေဟာအစာဟာရပြည့်တဲ့အခါမှာတော့စုပ်ယူခြင်းဒီစုပ်ယူခြင်းဒီလင်းအားဖြင့်သူတွေဟာအစာဟာရပြည့်ကြပါတယ်နံပါတ်၄ကိန်းတန်းကတော့ပလန်တီးလို့ခေါ်သောအပင်ကိန်းတဲ့မျိုးစားပါသူတွေဟာအစင့်မြင့်လာကြပါပြီသူတွေမှာ ဆင်းရဲစွာဖြင့်တည်ဆောက်ထားပြီးအခါမှာနေရောင်ခြည်ကနေလာတော့အလင်းအပြည့်တို့တွေဟာအစာတွေကိုချက်လုပ်နေစွာရှိကြပါတယ်နံပါတ် 5ကိန်းတန်းကတော့အန်နီမယ်လီယောလို့ခေါ်သောပလေးစ်ပလေးစံကိန်းတန်းမျိုးစားပါဒီကိန်းတန်းမှာတော့အစင့်မြင့်လာတဲ့အစင့်မြင့်လာသောသတ္တဝါတွေဖြစ်လာတဲ့အကြောင်းမျိုးတွေမှာမာတီဆဲလူလာဆင်းရဲစွာဖြင့်တည်ဆောက်ထားကြတယ်ဒါပေမဲ့လည်းသူတွေဟာကိုယ်တိုင်အစာမချက်ပဲတူများချက်ထား
Di slide garo, R.H. Whittaker, Robert H. Whittaker, lokoro, tibet binyak sinye, tibet binyak sinye, pungwe pibane, tuye chongya liule, saru pianawane. Now check out whose folks, ye three domain, chongya olesia, neneli tibet binyak pibane. Di slide garo, fai kene, kene sisen lokoro, Jangan jadi pelbagai tu, ma, aku cuma orang monyet, pame, protist pame, animals pame, nampak juga ada ma fajar pame, nampak plenty suri jangan jadi pada malam ini. Nampak kalau kena fajar biasa, eh kena fajar baru di fajar muri ha, tu dia. Kurang sama cipta tu, dunia cipta sahul sahdo me, semua sahpin di sahutah me, tu dia juga yuk organisasi pecah vali me, tu dia sahara pilih kama tu dia, sih sahre terawal ini me tu dia, sih milih do sahjar itu tu dia, sahdo jawali me, tu dia mah, sih naya ni pame,
ဒီကဘင်းဆက်တဲ့ရည်ကိုသူတွေဟာဆယ်လူလို့စတဲ့တော်လကောင်းဒါမှမဟုတ်ခိုင်တင်တဲ့တော်လကောင်းသူတွေဟာဖွဲ့စည်းတိဆောက်ထားကြပါလိမ့်မယ်ဒီဖန်ဆိုင်တွေဟာလင်းတဲ့သူတွေဟာအစာမချက်နိုင်ကြပါဘူးဒါပေမဲ့သူတွေဟာတခြားသောဘလူးဂရင်းအခြေစိမ့်ပြရောင်ရည်ကြီးနေတဲ့သူတွေဟာမိတ်ဆွေဖွဲ့ပြီးနေကမိတ်ဆွေဖွဲ့ပြီးနေကမှာသူတွေဟာနေထိုင်ကြမယ်။ ဥပမာလေးကတော့ရေးစတေဖြစ်တယ်မတ်စရွန်တွေဖြစ်တယ်နောက်တစ်ခုကတော့အက်စပါဂျဲလက်စ်တွေဖြစ်ပါတယ်မိုးတွေမိုးဆွေနဲ့မတ်စရွန်တွေဟာတော့သူတွေဟာဆေးပြားဆိုတာဖြစ်တိဆောက်ပြီးတဲ့အခါမှာရေးစုပ်ကတော့တစ်စီးတွေကတော့သူတွေဟာဆေးတလုံးတွေပဲရှိပါလိမ့်မယ်နောက်တစ်ခုကကာတာရက်စတော့ဖန်ဆိုင်ဖန်ဆိုင်တွေရဲ့လက္ခဏာတွေကိုကြည့်တဲ့အခါမှာဖန်ဆိုင်တွေဟာမြန်မာပြည်သူတွေဟာဟက်ထရိုထော
ตะสิเนี่ยตุริยาดูตัวปูด้วยนี่ในการเนี่ยสัมเมโอ66ข้อตัวตุริยานิไทญจาบาลีเมแล้วตะกูก็ตุริยาเลขันบีเนี่ยติชูเทมาตุริยานิไทเปกาบาตุริยาปาราไซต์นี่ในไทญจาบานิไทญจาบาเลยไอ้ปาราไซต์นี่ฮะย่อหลิวผิดบ่ล่ะในคําว่าตุริกูบดุจินุเลขอลิสิจาบาเลยแล้วตะกูก็ตุริยากรูสุเลตุริยะสินะจิตอมูอ่ะ ရှင်တန်ကြီးထွားကြပြေခါမှာအဲ့လိုရှင်တန်ရဲ့ခါမှာသူတွေဟာလေအပြည့်တော်၎င်းရှင်အပြည့်တော်၎င်းတနည်းတနည်းကိုတနည်းအားဒီတနည်းကိုသူတွေဟာယူဆနိုင်ကြပါတယ်ဒီ ဖန်ဂတ်စီရဲ့အဓိမှန်ဘလူးနဲ့ကြည့်ထားတဲ့ပုံမျိုးဖြစ်ပါတယ်ဒုတိယတတိယပုံကတော့ယစ်ဆိုတဲ့တဆေးပုံလေးဖြစ်ပါတယ်နောက်စုထောက်ပုံကတော့ပင်နီဆီလင်လို့ခေါ်သောပင်နီဆီလင်မှုပဲဖြစ်ပါတယ်နောက်စလိုက်တစ်ချက်မှာတော့ဟိုက်ဖီးနီရဲ့အကြောင်းအရာဖြစ်ပါတယ်မိုရီယာခြေကောင်းဖြစ်သူတွေဟာဟိုက်ဖီးလို့ခေါ်သောမှုမီများဖြစ်တည်ဆောက်ထားကြပါတယ်ဒီမှုမီတွေဟာခုနှစ်တခုပေါ်ဆက
ဖြစ်စဉ်ကိုအဲ့ဒီဖြစ်လာတဲ့အရာကိုမယ်စီလီယံမုံမြင်စုလို့ခေါ်ပါတယ်သူတွေကတနည်းအားဖြင့်အင်အင်တာကွန်နက်တက်နက်ဝတ်အော့ဖ်5ဖေးမျိုးစားကုနက်တခုရှုပ်ရှုပ်ဖေးတွေစုလာတဲ့မုံမြင်တွေပဲဖြစ်ပါတယ်နောက်ချက်ကတော့ဟိုက်ဖေးတွေမှာသူ့မှာအကန့်နိုင်ရည်ပါရတယ်အကန့်နိုင်ရည်ပါတာကိုစက်ပိတ်လို့ခေါ်ပြီးတဲ့အခါမှာအကန့်နိုင်ရည်အကန့်နိုင်ရည်မရှိတာကိုတော့စင်တို့စက်တက်လ
plant parasitic species in mycorrhizae fungi ni ma myaso twi ya ba Another to cook are all different types of hyphae. Different types of hyphae ma the number A maro sepi hyphae, again a serial hyphae musa, number B maro sinusitic hyphae, again a serial musa, not to go off Australia local, the Yeso no, whom you don't the wool, sell 10,000 people. These like are all spoolie, low sime, so one if you are terminating pilame, a จำเรียนที่จำเราได้คำว่าตัวเรียกโฮมินีทัวร์ลามีไอโฮมินีอ่ะเนาะเดี๋ยวสุดที่เราได้คำว่ามาสิเดียลูกโคโดโฮมินีสุดที่เราบาลีไหมนอกจากการ classification of fungi มูริโกมิวซาควเรคำว่าตัวเรียกลิซิมิวบาเจนซิเมลิเมมิวบาเจนดีเนตัวเรียกตัวอย่างว่าเนี่ยนอกจากฟังใจเดียวมิวซาควเรคำว่าตัวเรียกสตรัคเจอร์เรียนตัวเรียก มิวบอลในตัวพิเศษมองบุตรีพิลกามามิวซาเกวมาเลยนับว่าอุสุมาร์โรไคทรีลูกโคโดมิวซานับว่าดูมาร์โรวัตามูลูกโคโดแฟนใจกรูนับว่าทรีมาร์โรคอมมูลูกโคโดแฟนใจนับว่าโฟมาร์โรเซ็กแฟนใจลูกโคโดแฟนใจนับว่าไฟมาร์โรเกลแฟนใจลูกโคโดมิวซานับว่าซิกมาร์โรอิมพาวเฟ็กแฟนใจลูกโคโดแฟนใจมิวซาลีกู Finally, Kaitri Dio Maikuta
Number one, finally, country deal my go down, Fanzai Moro Doria, Yushan and Spoli Shinari Doria, Shimiari Pawinjin Maduria, Suicide Dravarine, Kaba, Mumi, Mia, Sohani Doru, Duya Mari, not Kugaro, finally, O, my go down, Pepare, Doriaro, She, Sida Didane, Susuda Didama, Miado Duyane, Same as our pianties of Hadlu, said Lone Pianties of Havari, Turia Sena and Ego Rock, said Ludo Sinetis of Hari, Turia, a Canayan, Sido, Musa, Mumia Pijabia Kama, Nucleus Bomb, Yongmia Swale Bavari, Turia, Pintano, Yoga Puri, Yoga Rigule, Pipuala and Bari, Turia, Mubari Kama, Linsido Laga, Limedo Laga, Mubari Javari. You are all finance, psycho, micro, David Pibari. Silent psycho, Fanzailule, Colin Sibari. Duria, Gomoma, Yadu Duria, Duria, Tika, Yitide, Umanine, Black, Break Mo, Resolvent, Move Pibari, Duria, Mumi, Tukute, Bubi Duria, Pansanjari, Duria, Mubari Gama, Linsi Dolagon, Lime Dolagon. Not go off, file, Esco, Michael Da, Sex Fanzai Luko, Fanzai Musawa, Duria Rodi, Mosulema, Timas of Usupide, Edurima, Tondong, Music Bong, Tondong, Choti Duria, Bowendare, Duria, Mubare Kama, Lacey Dolagon, Lime Dolagon, Mubajamari, Lacey Mubare Kama, Duria, Esco Spolo Godo, Esco Spolo Godo, Spolio to Biavare, not go off, Jis Luko, Segru Maisi Musawa. Not tomorrow, he spoke with the body. He spoke with the body. Duria, said Lone Pinisarane, Duria, Jirema, Tessin the Nanjane, the Niapi, a Pinye, Jiri, she, Lobabari, the Sudo, Anime Seri Male, Susudo, Anime Seri Male, Duria, Sintan Javari. Not Goro, File, Pesidu, Maikuta, Club Fanja, Mepi Bari, Durigo, Yalapi, Mastron, Molo, Kori, Sivari. Tinjano, Moving on, Buffo, Masson, Dostune, Brigad, Fanta, and Musafi Bari, Turima, Nessine, Miaro, Fudin Bori, CBA Kama, Turigo, Besidu Kabu Gavari, Eri Besidu Kama, Ochima, Stoshime, Lema, Stikshime, Poma, Pelia Sukodo, Tibong, then Sire, Ayali, Sid Bali, eh? Not Kugaro Fale, Dudro, Maikuta, Imperfect Fanja Ibusawa, Duriaro, Tima Zondo, Osuri Pitabi Kama, Esco my city no lagon, Shalo, Bessidu my city no lagon, Duria, Nikasua, Tisidire, the Niapin, Siduni Javane, Duria, Prima Yoga, Athletic Food Ne, Art Chado, Ajibia, Yogarigu, ဖြစ်ပွားလာနိုင်စေသောမှုမျိုးစားဖြစ်ပါတယ်တခြားသောဂျူဒိုမက်စီတီတွေကတော့သူတို့ပင်ဒီမှာအပင်ယောဂာတွေကိုဖြစ်ပွားလာနိုင်ပါတယ်နေ့စီပင်ဒီမှာဘလက်စပေါ်လို့ခေါ်သောယောဂာနဲ့ခရမ်းဂျင်ဒီပင်ဒီမှာဘလက်ဆိုတဲ့ယောဂာတွေကိုသူကဘလက်ဆိုတော့ယောဂာတွေကိုသူကဖြစ်ပွားလာနိုင်စေပါတယ်ဒီစလိုက်ကတော့မိုးဆိုတော့စလိုက်မျိုးစားပါအဲမိုးမှာ ဘာလေးပါမလဲဆိုရင်စပူလီတွေပါရစပူလီတွေပါရမယ်စပူလီတွေပါအဲစပူလီတွေအဲမိုးလီမိုးတွေရဲ့စီဝါရေးရရေးပါခြင်းတွေမှာနံပါတ်1မှာတို့တွေရအစာတွေကိုတို့တွေရပုတ်တိုးစီမိသွားစေတယ်ဒါနောက်မဟုတ်နံပါတ်2ချက်မှာတို့တွေရအစာတွေကိုတို့တွေရအစာထုတ်ကုန်နေတဲ့လူတွေကိုသုံးချကြပါတယ်နောက်တစ်ခုက ဒီမူရီရဲ့မြို့ပွားခြင်းပါမူရီရဲ့နံပါတ်1အချက်မှာတော့မူရီရဲ့မြို့ပွားခြင်းဟာအလွန်မင်းကိုပဲရှုပ်နေပါတယ်အဲ့မှာလိမ့်ရှိမြို့ပွားစော်ရီလိမ့်မဲ့မြို့ပွားခြင်းရှိမယ်လိမ့်ရှိမြို့ပွားခြင်းရှိမယ်လိမ့်မဲ့မြို့ပွားခြင်းပါတော့တို့တွေဟာပင်ပိုင်းစပိုးတွေအဖြစ်တော်လကောင်းဒါမှမဟုတ်မက်စီလီယံလို့ခေါ်သောမူမင်းစုများအပိုင်းပိုင်းပြည့်ထွက်ခြင်းအဖြစ်တော်လကောင်းမြို့ပွားကြပါတယ် မက်စီလီယံဖရမက်ဒီရှင်းကိုခေါ်သောမြို့ပွားခြင်းတွေပါသူတွေဟာဒီမူမင်းစုတွေဟာအပိုင်းပိုင်းပြည့်ထွက်သွားမယ်အဲ့ဒီအပိုင်းငယ်လေးတွေဟာအောက်ကိုကျသွားမယ်အဲ့မှာပဲဒီချိန်ကျလာတဲ့အခါမှာတိကျမူမင်းစုတွေဖြစ်လာကြပါလိမ့်မယ်နောက်တစ်ခုကတော့လိမ့်ရှိမြို့ပွားခြင်းပါလိမ့်ရှိမြို့ပွားခြင်းပါတော့
Saru Daya Guwe, Saru Dila Naimare, and Arkua Duma, Lazy, Mubajima, Mubanade, Namusi Bari. Never went a Mugaro, Sanjibe, Mumimia, Bonsa Jinguro, Hatru, De Lisu Kobe Kama. Tichado, Mumi Chenji, Sanjibe, Mumimia, Jingu, Vichado, Mumimia, Chenji Bonsa Jinguro, Humu, De Lisu Kobari. ဒီပုံလေးကတော့ဆာရိုရီပိုတက်ရှင်းတို့ခေါ်တော့ဖန်ဆိုင်နေရဲ့လိုက်စက်ကမျိုးစားလေးပဲဖြစ်ပါတယ်။နောက်မှာတော့စပူရီယာစပူရီယာအကြောင်းအရာပါစပူရီမှာလင်းရှိစပူရီစီမဲလိမ့်မဲ့စပူရီစီဆောင်မဲစပူရီဟာစပူရီယာဟိုက်ဖီးရဲမှာတရရဲ့ဖွဲ့စည်းတယ်လို့စပူရီယန်စပူရီယန်ဂျီယန်တို့ခေါ်တော့စပူဆောင်အိတ်ကနေပြီးတော့လေတရရဲ့ဖွဲ့စည်းကြတယ်။နောက်တစ်ခုကတော့ဖူဒင်းဘော်ဒီထဲမှာလည်းတို့တွေ
ตัวนี้มาอโจจีตุสิโตตะหยอกหมู่นี่อโจแม่สิโตตะหยอกหมู่สุบิตุมานะคุสิบาเนี่ยอโจจีตุสิโตตะหยอกหมู่มาต้องเจ็ดสิบาเนี่ยตะคุก็รอตัวนี้อ่ะนิวทรอนแอนด์คาร์บอนรีไซเคิลอสารารีเนี่ยคาร์บอนรีโอตัวนี้อ่ะเปลี่ยนเนี่ยต้องชาร์จเพชรมาปาวินจาเนี่ยอะดูก็อาสิวาฤปริสิวาสิวาฤเย็ดดีเนี่ยเอสดีฟูฤโกตัวนี้อ่ะถลุจาบาเนี่ย အဲ့ဒီကတော့သူတွေကိုစီဝါဓာတ်ပိဒါဆိုင်ရာလေ့လာခြင်းတွေမှာအထူးကဆံပြောက်တက်ရှိနေသူတွေကိုတုံးချပါတယ်အဲ့ဒီပြင်းနေတော့တက်ရှိတွေမှာအနေပြင်းနေတော့မူတွေကတော့သူတွေအားလေးဆန်နေအပင်တွေလူသားတွေကိုရောဂါတွေဖြစ်ပေါ်လာနေစီပါတယ်ဒါမှမဟုတ်ဒါအပြင်ကိုပဲလူသားတွေစားသုံးသောအစာတွေလူသားတွေတုံးပြီးတဲ့စက်ခူတွေ ဝတ်တွေကိုလည်းတို့တွေအားဖြည့်စင်းနေစွမ်းရှိတယ်ဒီမြောက်တော်ပြင်တို့ဖန်ကျင်းတွေအားအစိတ်တွေကိုထုတ်ပြလိုက်ကမှာဒီအစိတ်တွေအစိတ်တွေကြောက်အစိတ်တွေကြောက်အစာတွေကိုလည်းတို့တွေအားဖြည့်စင်းနေစွမ်းရှိပါတယ်နောက်တော့ question အကြောင်းအရာဖြစ်ပါတယ် completion short question true or false completion short question ဆိုတဲ့အကြောင်းအရာဖြစ်ပါတယ် reference ဖြစ်ပါတယ် Thank you so much for your attention.